လုံသမားသမဂ္ဂတွေပူးပေါင်းပြီးပထမဦးဆုံးအကြိမ်ကျင်းပခွင့်ရရှိတဲ့122ကြိမ်မြောက်အပြည်ပြည်ဆိုင်ရာအလုံသမားနေ့ခမ်းနားကိုမေလ1ရက်နေ့ကရန်ကုန်မြို့တော်ဝင်နှင်းစီခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။အလုံသမားတွေကလုံအတွက်မရှိမဖြစ်လိုအပ်တဲ့တနေ့ကိုဖြစ်နိုင်အလုံးလုံးဖြစ်နိုင်ပြောဖြစ်နိုင်နားဆိုတဲ့ပြေကျော်တန်နဲ့တနေ့ကိုအလုံးလုံးဖြစ်ဖြစ်နိုင်တောက်ဆုံမှုဟာဒီအမေရိကန်အင်္ဂလန်မှာဆိုလို့ရှိရင်1850 1900အခမ်းအနားကိုမနက်9:00အချိန်မှာစတင်ကအစီအစဉ်17ရက်နဲ့ကျင်းပခဲ့ပြီးအီတလီအလုံသမားသမဂ္ဂအဖွဲ့ချုပ်အပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့ချုပ်ဘက္ကတများအဖွဲ့ချုပ် 88 မျိုးဆက်ကြောင်းသားများနိုင်ငံရေးအကျဉ်းသားဟောင်းများလေဘာအက်ရှင်နဲ့တိုင်းနယ်ပြည်နယ်အသီးသီးမှရှိတဲ့မြန်မာနိုင်ငံလုံးဆိုင်ရာတောင်သူလယ်သမားနဲ့စိုက်ပျိုးရေးအလုံသမားများအဖွဲ့ကအဖွဲ့ဝင်တွေပြေးပို့လာတဲ့တဝန်လာတွေကိုလည်းဖတ်ကြားခဲ့ကြပါတယ်ဒီချေကန်ဘူးလူရဲစားတွေရဲ့ဘဝဖွံ့ဖြိုးတိုးတက်မြန်မာရေးတည်ဆောက်နိုင်ရမှာလက်သမားလူသမားတို့များနဲ့စူးစီးညီညွတ်စွာဖွဲ့စည်းထားတဲ့ဖွဲ့စည်းများရဲ့ဥဆောင်မှုဖြစ်တာတည်ဆောက်ဖော်ဆောင်နိုင်မှာဖြစ်တယ်လို့ကျွန်တော်တို့မှယုံကြည်ပါတယ်။2012ခုနှစ်မေလတည့်ရက်နေ့နေ့ပေါ်ဆုံးမပေးတိုင်းမှာပြဖို့တော့လက်သမားနဲ့တော်တော်ဖြစ်ပါလို့ဆုံး။ကျောင်းကကြတော့လက်သမားလက်သမားဖြစ်တယ်လို့ပြောရှင်။ဘဝဝင်ရှိရှိသမျှသောလူသားအလုံးနှင့်သက်ဆိုင်သည့်အတုံးအစံအဆောက်အုံအစရှိသည့်နေရာရာတိုင်းသည်အလုံသမားအမျိုးမျိုးတို့၏ထိချွေမှုထုံးမမှုတို့မှပေါ်ထွန်းလာခြင်းဖြစ်၏မြန်မာနိုင်ငံဆက်မှုဆိုအလုံသမားများတက်မကနဲ့မြန်မာနိုင်ငံလုံးဆိုင်ရာတောင်သူလေသမားနဲ့စိုက်ပျိုးရေးအလုံသမားများအဖွဲ့တို့ပူးတွဲပြီးဆုံးဖြတ်ချက်9ရက်ကိုဒီခမ်းနားမှာချမှတ်ခဲ့ပါတယ်အဲ့ဒီဆုံးဖြတ်ချက်တွေထဲမှာမြေယာစီမံခန့်ခွဲမှုအဖွဲ့ဖွဲ့စည်းရာတွင်တောင်သူလေသမားအဖွဲ့စည်းတွေကကိုယ်စားလှယ်တွေကိုပါဝင်ခွင့်ပေးရန်အလုံသမားလေသမားအခွင့်အရေးဥပဒေရေးဆွဲရာတွင်လေသမားနဲ့အလုံသမားတွေရဲ့ကိုယ်စားလှယ်တွေပါဝင်ရေးဆွဲရန်အာဓမလိုအပ်ပေးခိုင်းစေခြင်းနဲ့ကလေးစစ်သားတွေစုဆောင်းအသုံးပြုနေခြင်းတို့ကို၃နှစ်တတန်းတိုးခွင့်ပြုထားခြင်းကိုချက်ချင်းရပ်တန့်ပေးရန်အစိုးရရုံးပိတ်ရက်တွေမှာအလုံသမားတွေအလုံးအလုံးပိတ်ရက်နဲ့လောက်ခလာစာအပြည့်ရရှိစေရန်လွတ်လပ်သောသမဂ္ဂအဖွဲ့အစည်းတွေမှတ်ပုံတင်ခြင်းအပေါ်ကန့်သက်ချုပ်ချယ်နေတာတွေကိုအမြန်ဆုံးရုပ်သိမ်းပေးရတဲ့လေယာမြေတွေကိုစီမံကိန်းနယ်မြေမလွတ်တဲ့အတွက်အာရမချင်းချောက်ဖယ်ရှားခိုင်းတာတွေကိုအပြင်းအထန်ကန့်ကွက်ကြအောင်စတဲ့အချက်တွေပါဝင်ပါတယ်။အဲ့ဒီနောက်မှာတော့မြန်မာနိုင်ငံလုံးဆိုင်ရာတောင်သူလေသမားနဲ့စိုက်ပျိုးရေးအလုပ်သမားများအဖွဲ့နဲ့သမဂ္ဂ6ခုလို့ကစုပေါင်းပြီးနိုင်ငံတော်သမ္မတနဲ့အစိုးရအဖွဲ့တွေအပါအဝင်လွတ်တော်အမတ်တွေကိုတိုက်တွန်းတောင်းဆိုတဲ့တောင်းဆိုချက်၈ချက်ပါကြေညာချက်တစ်စောင်ကိုလည်းထုတ်ပြန်ခဲ့ပါတယ်။ဒီနေ့ဆိုင်ရာအလုံသမားတွေဖြစ်ပေါ်လာခြင်းဟာကျိုးပန်းအားထုတ်ရေးကြဆုံးနေကြတော့အလုံသမားများဖြင့်လယ်သမားများအားဂုဏ်ပြုသောအဖြစ်သမီးနှင့်နေသက်ရန်ခန္ဓာကိုဆောင်ရွက်ရန်အတွက်ဧည့်သည်တော်များမှခိတ္တခဏမထရနေရာယူပေးကြပါရန်ညီစားစွာတန်ကြားအပ်ပါသည်ဒီခန္ဓာကိုတမကအသီးသီးကတာဝန်ရှိသူတွေတောင်သူလေသမားတွေစက်မှုစုအလုပ်သမားတွေနဲ့ဖိတ်ကြားထားတဲ့ဧည့်သည်ပေါင်းအယောက်900ကျော်ခန့်တက်ရောက်ခဲ့ကြပါတယ်။အဲ့ဒီနေ့မေလ1ရက်နေ့မှာပဲရန်ကုန်မြို့မှာကိုအေးလွင်ဦးဆောင်တဲ့88မျိုးဆက်ညီနောင်ပါတီများကလည်းအပြည်ပြည်ဆိုင်ရာအလုပ်သမားနေခန္ဓာကိုကျင်းပပြုလုပ်ခဲ့ပါတယ်။ဒါအပြင်ရန်ကုန်တိုင်းတန်လျင်မြို့နယ်သုံးကွာမြို့နယ်နဲ့ရခိုင်ပြည်နယ်ကွာမြို့နယ်တို့မှာလည်းအလားတူအပြည်ပြည်ဆိုင်ရာအလုပ်သမားနေခန္ဓာတွေကိုကျင်းပပြုလုပ်ခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။